တကယ်တော့ကျွန်တော်ဘယ် key မှမသွားပြစ်ပါဘူး key သွားသလိုပုံစံမျိုးဖြစ်နေရဆိုတာဒီနောက်က Samsung TV ကြောင့်ပေါ့နော်အခုချိန်မှာလူတော်များများကိုကြည့်မယ်ဆိုရင်အကုန်လုံးကဖုန်းတစ်လုံးနဲ့ပဲအချင်းကုန်နေကြတာတကယ်တော့ဖုန်းနေ laptop တွေဆိုတာတကွေသုံးတော့ပဲဗျာတကယ်ကို entertain ဖြစ်ဖြစ်လေးလိုချင်တယ်ဆိုရင်တော့ TV တစ်လုံးကရှိ ਉ ရှိတယ်နဲ့ဆိုတော့ကျွန်တော်တို့စီကိုရောက်နေတဲ့ Samsung ရဲ့ Neo Q LED HD TV ကို showcase လုပ်ပြတာပါမယ်အဆုံးနဲ့ကြည့်ကြတာပေါ့အလုံးမြင်ကြတဲ့အတိုင်းပဲပေါ့နော် TV ရဲ့ဒီဇိုင်းကလောဝမိုက်တယ်တော်တော်လေးကို premium ဆန်နဲ့ TV လို့ပြောလို့ရတယ် TV တစ်လုံး flagship Samsung ဘာကိုကြည့်လို့ရလဲဆိုရင်သူ့ရဲ့ bezel သူ့ရဲ့ infinity display ကလောဝကိုဘောင်ပြောက်လို့နီးပါဗျာကျွန်တော်တို့ video တစ်ခုခုကြည့်နေဆိုရင်ဒီမှာဘောင်ပါမန်းကိုလောဝသတိမထားမိဘူး TV ရဲ့ထူကလည်း 15mm ပဲရှိတာပြောရင်ဘယ်လိုပြောမလဲနေရည်နေပါကတ်မယ်ဆိုရင်အဆင်ပြေတယ်အဲ့လောက်တိအားအောင်လို့လှုပ်ထားနိုင်တာကလည်းသူတို့ကနောက်ထပ် external box လိုပါတယ် connect device အတွက်ကိုကျွန်တော်တို့ကသူ့ရဲ့ဒီ TV အနောက်ထိသွားပြီးကြိုးကြီးလိုက်တက်နေကြမလို့ဗျာဒီ external box နဲ့တင်ကိုပြီးရယ်ပြောရင်ဒါကတော်တော်လေး minimal ဆန်တယ်လို့ပြောလို့ရတယ်ဗျာပြီးတော့သူ့ရဲ့ solar cell ပါလာတဲ့ TV remote ဒါကျွန်တော်တို့အရင်တုန်းကမြင်ခဲ့ရတဲ့ပုံစံတိုင်းပဲသူ့ရဲ့ type c နဲ့အာသွင်အတွင်းဒါမှမဟုတ်အခန်းထဲမှာရှိတဲ့အလင်းအောင်နဲ့အပြင်ပြည့်ရယ်နောက်တစ်ချက်ကတော့ TV ရဲ့တကယ်အနှစ်သာရလို့ပြောလို့ရတဲ့ display 85လက်မှရှိတယ်တော်တော်ကြီးကိုကြီးတယ်ကျွန်တော်တို့နေရာမှာဆိုလုံးဝပြည့်သွားတာဗျာပြီးတော့ premium ဆန်နဲ့ TV တစ်လုံးကိုပြောစရာမလိုအောင်ကိုသူ့ရဲ့ feature quality ကလုံးဝတော်တော်ကြီးကိုကျန်းနေတယ်ပါတယ်ပုံမဲ့ LED ထက်လည်းအစ40လောက်ပို့ပြီးတော့သေးတယ်ဆိုတော့ကျွန်တော်တို့ဒီ detail ဘိုင်း clarity ဘိုင်းလုံးဝပြောစရာမလိုဘူး feature တွေကလည်း premium TV ရွှဲတိုင်းလုံးဝအများကြီးမှအများကြီးပဲ Chronometric Pro Technology ဆိုရင်ကျွန်တော်တို့ခုကြည့်နေတဲ့ feature တခုကမဲနေရဆိုပို့ပြီးတော့မဲရလုပ်ပေးထားတယ်ပို့ပြီးတော့ realistic ဖြစ်အောင်လုပ်ပေးထားတယ်ဒီ detail contrast တွေကိုလည်းဆွဲတင်ပေးတယ်ဗျာပြီးတော့ကိုယ့်ရဲ့ပတ်ဝန်းကျင်အလဲမောင်းကိုလိုက်ပြီးတော့ TV မှာချိန်ပေးတဲ့ adaptive feature မှုကလည်းပါသေးတယ်ဆိုတော့ TV ကအိမ်ရှိမှာပဲထားတာ brain mount ပဲထားတာကိုယ်ကြိုက်သလိုနေရာထဲမှာထားလို့ရတယ် TV ကြာကြီးကြည့်ရတဲ့သူဆိုရင်လည်း icon phone မှာပါတယ်နေဘက်ကြည့်ညာလားညာဘက်ကြည့်ညာလားတွေ့ပြီးတော့ brightness ကို auto လိုက်ပြီးတော့ short ပေးညာဗျာဆိုတော့ညာဘက်ရောက်တော့မှ TV ကြည့်ရတဲ့သူဆိုရင်လည်းအလင်းအရင်ကြီးစူးမှပါညာစိတ်မူပြရတော့ဗျာအဲ့တော့ကျွန်တော်တော်တော်များများနောက်ဘက်မှာကြုံနေရတဲ့မျိုးလုံးညောင်းတာတွေမျိုးလုံးကြိုက်တာတွေကလည်းအထိုက်ရောက်တစ်ခုထိတော့ညော့သွားမယ်ပေါ့ပြီးတော့ new ray content processor 8k အဲ့ဒါကတော့ကျွန်တော်တို့အရင်တုန်းကလည်းမြင်ခဲ့ဘူးတယ်ရှိတဲ့ quality တခုကို 8K လေးမြင်ပြတာကျွန်တော်ဟိုးရင်တော့ကရုပ်ရှင်တွေပဲကြီးကြီးလက်ရှိ normal resolution ရှိတဲ့ရုပ်ရှင်တွေပဲကြီးကြီးအကုန်လုံးကို 8K လေးဆွဲပြီးတော့တင်ပေးနိုင်တယ် so ဒီလိုမျိုး screen size ကြီးတဲ့ TV တွေဆိုရင်အဲ့လို features ကလုံးဝပါဟုပါသင့်နေပြီဒီနေ့မှအသစ်ပါလာဆိုရင် auto HDR remastering features တွားကြတော့ပုံမှန် HDR content ကနေပြီးတော့ HDR ကိုပြောင်းပေးတာ AI နဲ့ကိုယ်နဲ့ colorful level ကိုအတိုးလျှော့လုပ်ပြီးရယ် so ကျွန်တော်တို့အရှိအင်ထူမှာတွေ့ရတဲ့အတိုင်းပဲမသိရင်တကယ်အဲ့နေရာကြီးကိုရောက်သွားသလိုပုံစံမျိုးခံစားနေရတာဘယ်ဟာပဲကြီးကြီးကာလာတွေကဆိုတယ်တောက်တယ်ဆိုရယ်ခံစားချက်မျိုးလုံးဝရနေရဗျာအမြင်အယုံအားနဲ့ဆိုရင်လည်းကျွန်တော်တို့ကြည့်နေတဲ့ရုပ်ရှင်တွေ show တွေရဲ့ color တွေ contrast တွေကိုမြင့်ပေးတဲ့ luminous mode ဆိုရယ်လည်းပါသေးရယ်အဲ့လိုပဲ TV ကိုကိုကြိုက်တဲ့ angle ကနေကြည့် color shift မဖြစ်အောင်လို့ထိမ့်မိနိုင်တဲ့စီကာလာ mode ဆိုရယ်လည်းရှိရယ်ပေါ့နော်ပြောရင်တော့ဘယ်လိုပြောမလဲအဲ့ဒါတွေကကျွန်တော်တို့ flagship TV premium TV မှာ low လို့ရတယ်ဗျာ preset က6ခုပါလာတယ်ကိုကြိုက်တဲ့ angle ကနေကြည့် level ပဲကြည့်ကြည့် sound ပဲကြည့်ကြည့်အဆင်ပြေတယ်ဒီ Illumino mode နဲ့ Sea Color mode ကရိုးရိုးပဲမဟုတ်ဗျာအမြင်အရအားနေတာရော Color Blind ဖြစ်တဲ့သူတွေအတွက်ပါစဉ်းစားပြီးတော့ထည့်လာတဲ့ technology ပေါ့ဗျာဒါကိုကျွန်တော်တို့ကအားလုံး welcome တော့လုပ်ရမယ်လူကြီးဖြစ်ဖြစ်လူငယ်ဖြစ်ဖြစ်ဒါရဲကြုံရနိုင်တယ်ဆိုတော့ပါလာတယ်မိုက်တယ်ပြီးတော့ movie တဲ့ object တွေကို 3D ဆန်ဆန်ပေါ့နော်လောကရုပ်ကြွားနေအောင်လုပ်ထားတဲ့ Readapt Annex Pro Stream feature လည်းထပ်ပြီးတော့ပါတယ်ပုံမှန် TV ထက်ကိုဒါကလောကဘယ်လိုပြောမကြည့်ရချင်မှာရုပ်ကြွနေရဗျာကြွရင်နောက်ပိုင်းရုပ်ရှင်တွေ game တွေတော်တော်များများလဲ 8K ကို support လုပ်လာပြီ 8K အနေနဲ့လဲထုတ်လာပြီဆိုတော့ဒါလည်းလုံးဝ future proof ဖြစ်ပြီးသားလို့ပြောလို့ရတယ်ပြီးတော့သူ့မှာပါလာတဲ့ features တွေအကုန်လုံးပေါင်းမယ်ဆိုရင်တကယ်ကိုကိုပိုင်ရုပ်ရှင်ကိုတယုံထောင်ထားသလိုပဲ multi window ကလည်း၄ခုတစ်ခါတည်းပေါ်ထားလို့ရတယ်ပြီးတော့သူ့ box မှာပါလာတဲ့ HDMI output က 4K 1.5 support လုပ်တယ်ဆိုတော့ဒါက TV ပဲမဟုတ်တော့ဘူးကျွန်တော် gaming monitor အနေနဲ့တုံးလို့ရတယ်ဂိမ်းမာတွေကတော့တော်တော်ကြီးကိုကြိုက်ကြမယ်ပေါ့ဗျာ screen shader ဖြစ်တာတွေ latency ဖြစ်တာတွေအဲ့ဒါတွေကိုထိမ့်ပေးနိုင်တဲ့ဘိုင်းညာတရကပြောမယ်ဆိုရင်လည်းအကြိုက်ဖြစ်သွားအောင်ပါဟိုကဒီ HDMI နေနဲ့ drive မျိုးဆော့ရတာအလုံးရှုပ်တယ်လို့ခံစားရတယ်ဆိုရင်လည်းသူ့မှာ original billing game တွေပါတယ်ပေါ့နော်ဆိုတော့အပြင်းပြေလောက်တော့ ACC ဆော့လို့ရတယ်တခြား features တွေကလည်းကျွန်တော်တို့ Samsung TV မှာပါတဲ့ features တွေပဲကျွန်တော်တို့သဘောကျရဆိုရင်တော့သူ့ရဲ့ဒီ TV ကနေပဲတခြား smart home device တွေကိုလိုက်ပြီးတော့ control လုပ်လို့ရတယ်ပြောရရင်တော့ features ကကျွန်တော်တို့ပြောခဲ့တဲ့ premium TV ဆိုတဲ့အတိုင်း
ကုန်မှာတော့မဟုတ်ဘူးပေါ့ဗျာ။ join ကလည်း Samsung ရဲ့ Tizen OS အလုံး TV သားဖြစ်တဲ့အတိုင်းပဲလုံးဝ clear ဖြစ်တယ်။ရှင်းတယ် category light တခြားခွဲထားတယ်။ကျွန်တော် setting ဘာညာဝင်မယ်ဆိုရင်လည်း A စစ်စစ်ပဲ။ကိုကြိုက်တာကိုကိုလုံးဝရှာလို့တွေ့ရန်ကိုလုတ်ပေးထားတာလုံးဝ look clean ဖြစ်တယ်ဗျာ။နောက်တစ်ခုကတော့ sound system ပေါ့နော်။လုံးဝ AG TV တစ်လုံးဆိုရင် sound system logo လိုတယ်။ဒီမှာချောဘက်မှာ၈ခုပါတယ်ကျွန်တော် TV ဝယ်မယ်ဆိုရင်နောက်ထပ်ထပ်ပြီးတော့စဉ်းစားကြတာကဆောင်းမတစ်ခုပါထပ်ပြီးတော့အပူဝဲရတယ်ဒါပေမဲ့ Samsung ရဲ့ဒီ New QLED 8K ဆောင်းမလုံးဝမလိုဘူးဒီကောင်ကိုဝယ်လိုက်ပြီးချောနေအထဲမှာနေလုံးဝအကုန်ပြီးတယ်ဗျာပြီးတော့ကျွန်တော် object ကအတန်ဘယ်ကနေလာနေရလဲဆိုတာမျိုးကို track လုပ်တဲ့ object tracking sound pro ဆိုတဲ့ features လည်းပါလာသေးရယ်ဆိုတော့ကျွန်တော်တို့ game ဆော့ဆော့ရုပ်ရှင်ပဲကြည့်ကြည့်တော့ဘယ်လိုပြောမလဲအသက်ဝင်နေဗျာရုပ်ရှင်ကိုတင်အောင်ရောက်နေလို့ခံစားရတယ်screen လည်းအကြီးယူဆိုတော့ကျွန်တော်တို့ Dolby Atmos ပါတဲ့ဘာညာဆိုတာလေရှင်းမှတ်နေကြမလို့ပြလုံးဝဘာလာလာတောင်းနေ TV ဆိုတော့ကျွန်တော်တို့ကိုယ့်ရဲ့ family နဲ့ပဲဖြစ်ဖြစ်တငယ်ချင်းတွေနဲ့ပဲဖြစ်ဖြစ်လုံးဝပိုးကပ်ပြီးကြည့်ရတဲ့ device မျိုးပြအလုံးပျော်ပျော်ပါးကြီးချေးမယ်ဆိုရင်ဒီလိုမျိုး TV တလုံးကအရှိကိုရှိတင်တယ်ကျွန်တော်တို့ဘလုံးပဲပဲကြည့်ကြည့်အလုံး gathering မယ်လို့လို့ဒီလို features မျိုးပါတဲ့ TV ကဘာနဲ့မှမလဲနိုင်ဘူးကျွန်တော်ကြုံဖြစ်ပါတယ်အားလုံးပဲ host ပါ